อ๋อมีนี่ดียาวใหญ่เนาะไอ้นี่ประมาณอุซโลสาใหญ่มั้ยสาใหญ่พอแล้วဒီဘက်ကလည်းပြီးတော့တူးပေါက်တဲ့ကတော့တိုက်တူးသွားယူမယ်တိုက်တူးမှာဒီမှာ right click နှိပ်လိုက်တဲ့အခါအပေါ်မှာ horizontal တိုက်တူးလို့ပေါ်လာတယ် horizontal တိုက်တူးဆိုတာစာလေးကိုဒီလိုအတန်းလိုက်သူကရိုက်တာအောက်မှာ particle တိုက်တူး particle တိုက်တူးဆိုစာလေးကိုအပေါ်ကနေအောက်ကိုရိုက်တာပါ horizontal တိုက် mask တူး mask တူးဆိုတာကသူကလည်းဘယ်လိုဟာမှုလဲဆိုတော့စာလေးကို select ပုံစံမျိုးနဲ့သွားမှာပေါ့နော်အတန်းလိုက်စာလေးကို select ပုံစံမျိုးနဲ့သွားမှာပါ particle တိုက် mask တူးပေါ့နော်သူကလည်းစာလေးကိုအပေါ်အောင် select ပုံစံမျိုးနဲ့သွားမှာပါဥပမာဒီပုံမှာကတစ်ချက်ကစာလေးချလိုက်ဟုတ်ကစားချတဲ့တယ်မှာအခုလိုမျိုးကြီးနင်းနီးအကုန်ဖြစ်သွားတယ်တမန်ဒီမှာမှိတ်တုံမှိတ်တုံနဲ့ကစားလေးရနော်အဲ့လိုကစားဖြစ်နေတာကိုစားအပေါ်မှာပေါ့နော်ဒီတိုက်မှာကိုကြိုက်တဲ့တိုက်ပြောင်းပေါ့နော်ဥစဉ်ကတော့ဒီမြန်မာတိုက်ကိုပဲရွေးထားပါမယ်အဲဒီဘက်မှာအရွယ်စားမှာတော့82ဥစဉ်ကထားလိုက်တယ်အင်္ဂလိပ်စလုံးဆိုနော်82ကိုဥစဉ်စားဆိုက်ရပါမယ် WTYT လို့ရလိုက်မယ် White Technology Yuptan ပေါ့နော်အဲဥစဉ်တို့နေပညာလူငယ်အဖွဲ့အတူကောက်ဒါဆိုရင်ဥစဉ်ကဘုလိုတော့အနီအောင်ဖြစ်နေတယ်နော်အနီအောင်ဖြစ်နေကြအပေါ်မှာမူတူးလေးကိုတော့ယူလိုက်ပါမယ်ဟောဒီမှာနော်မူတူးလေးကိုယူလိုက်တဲ့အခါအခုလိုမျိုးဖြစ်သွားတယ်ဒီစာလေးတွေအောက်ကလေးကိုနည်းနည်းလေးရွှေ့ကျင်တယ်အောက်ကိုရွှေ့ရင်ဒီမှာဒီတိုင်းရိုးရိုးရွှေ့ပြန်နော်ဒီမှာကြည့်ဘာမှလှုပ်လို့မရအောင်နော်အဲ့လိုလှုပ်လို့မရတဲ့အချိန်လို့ဘယ်လိုလုပ်အောင်လဲဆိုရင်ဒီဘက်ကနေဥစဉ်တို့ဒီမှာအဲတခုကိုယူထားပါနော် select 2ကိုယူလေပြီးခါမှာဒီပုံမှာမောက်ကလေးနဲ့ဖိလေပြီးအခုလိုမျိုးလေးစာကိုရွှေ့လို့ရပါတယ်ကိုလိုချင်တဲ့အနေထားပါနော်စာရပါပြီဒီမှာ background layer ကိုဥစဉ်တို့ select ပေးထားမယ်မှာ background layer မှာ select ဖြစ်နေပြီเนาะအဲ့လိုဒီစာထဲကိုရောင်ပြေးလေးတစ်ခုဖြည့်မယ်ရောင်ပြေးဖြည့်ဖို့အတွက် gradient 2ကိုသွားယူမယ်ပုံမှာ gradient 2ကိုယူထားမှာเนาะ gradient 2ကိုယူထားပြီးတော့ဒီအပေါ်မှာဒီမှာကြည့်ပါ gradient 2ကိုယူထားပြီเนาะအဲ့ဒါ check လိုက်မယ် click ဒီကျန်ကိုကြိုက်တဲ့အရောင်လေးတွေကိုယူပေါ့ဟုတ်အရောင်ယူမယ်ယူလိုက်ပေါ့ကဲဒီပုံမှာ mouse ကလေးနဲ့ feel လေးပေါ့ဒီလိုမျိုးဆွဲလိုက်မယ်ဟုတ်ဒီမှာစာလေးလေးပေါ်မှာရောင်ပြေးလေးဖြည့်ပြီးသွားပါပြီ control d ဆိုဆက်လက်ကိုဖြောက်လိုက်ပါမယ်ဒါဆိုရင်စာလေးတွေရပါပြီပေါ့နော်ခုနကဥစဉ်စာအဝိုင်းရေးတဲ့နေကိုပြောပြမှာပါခဏခဏလဲမေးကြလို့ပါစာအဝိုင်းတွေဘယ်လိုရေးရလဲဘယ်လိုရေးရလဲဆိုတော့စာအဝိုင်းရေးဖို့အတွက်ဥစဉ်တို့ illegal marquee ကိုသွားယူထားပါမယ်ဒီမှာသွားဝင်မယ်ဝင်လိုက်ပြီးတော့ illegal marquee ကိုယူလိုက်ပါမယ်အရင်ဆုံးဒီအပေါ်မှာဥစဉ်တို့မြားလေးတစ်ချောင်းတော့ယူထားမှာဖြစ်မှာနော်အဲမြားလေးကြောင်ပြီးတော့မူတူးအရင်ယူထားမူတူးယူလေပြီးတော့မြားလေးကြောင်တော့ဒီမှာဖမ်းယူလိုက်မယ်အမြားရောင်ရအောင်နော်အဲမှာ illegal marquee ကိုယူထားမယ်ယူလေပြီးတော့ဒီခလေကောင်းကစဝိုင်းပုံလေးအညီဝိုင်းပဲပေါ့နော်စဝိုင်းပုံညီခလေကောင်းညီဝိုင်းပို့အတွက် keyboard ကနေလဲပြီးတော့ con shift key နဲ့ alt key ကိုဖိထားမယ်နော် shift နဲ့ alt ကိုလက်နဲ့ဖိထားလဲပြီးတော့ mouse ကိုဖိလဲပြီးဆွဲလိုက်ပါမယ်အလေကောင်းကစဝိုင်းပုံကြီးပေါ်လာကိုလိုချင်တဲ့အနေထားရပြီဆိုတော့မောက်ကိုအရင်လက်နဲ့လွှတ်မယ်လွှတ်လိုက်ပေါ့ keyboard ကိုလွှတ်လိုက်မယ်ခုလိုမျိုးစဝိုင်းဖြစ်ပြီနော်အဲ့စဝိုင်းအပေါ်မှာစာလေးလိုက်ရမှာအဲ့တော့ဒီစဝိုင်းကိုဆိုတော့ပလန်းချောင်းဖြစ်ပြောင်းအောင်ပလန်းချောင်းဖြစ်ပြောင်းမလို့ဒီစဝိုင်းအတွင်းထဲမှာ right click တစ်ချက်နေလိုက်ပါမယ်နေ့လည်ခုလိုဘောက်လေးပေါ်လာအဲ့မှာဆိုရှင် make war pass ဆိုလို့ရှိတယ်နော်အဲ့ make war pass ထဲကိုတစ်ချက် click လိုက်ပါမယ်ဒီမှာ make war pass ဆိုတဲ့ dialog box လေးပေါ်လာပြီနော်ဒါတွေက select ပုံစံမျိုးဥစဉ်လိုလမ်းချောင်းဖြစ်ပြောင်းလိုက်မှာပါ okay ကိုနှိပ်လိုက်ပါမယ်အခုလိုခပ်မိန်မိန်လေးနဲ့အဝိုင်းလေးဖြစ်သွားပြီအဲ့ဒီမှာဥစဉ်တို့စာရိုက်ဖို့အတွက်ဒီကိုသွားယူမယ်အပေါ်က horizontal တိုက်တူးကိုပဲယူလိုက်ပါမယ်ယူလိုက်ပြီးတော့မှကာဆာလေးချလိုက်မယ်နော်အမိတုံမိတုံနဲ့ကာဆာလေးပေါ်နေပြီကိုကမြန်မာစာရိုက်မှာဖြစ်တယ်အတွက်မြန်မာစာဆိုရင်တော့ဒီ font size က80နဲ့ဆိုမရလေ60လောက်ထားလိုက်မယ်နော် control နဲ့ shift ကိုတွဲနေလိုက်မယ်မြန်မာစာဖြစ်တဲ့အတွက်နော် apuya นี่ปัญญาลุงเงอภเวปะเนาะอภิวานี่ปัญญาลุงเงอภเวรู้ซึ่งย้ายไล่ปะเนาะย้ายไปได้อาคามาดีหาอุซมุดุลิตัวอยู่มั้ยเนาะมุดุลิอยู่เลยบ่ดีสาลีดิโกดิชื่อจินดิโลเลชื่อเลยได้အဲဒီမှာဆိုလို့ကြည့်ပါဦးဒီအဖျော်နည်းပညာလူငယ်အဖွဲ့ဆိုတဲ့စာအောက်မှာရောက်နေတော့ဒီလူပုံလေးရဲ့ရောက်အောက်မှာရောက်နေတော့ဒီလူပုံလေးရဲ့အထက်ကိုရောက်ချင်တယ်ဒီမှာအဖျော်နည်းပညာလူငယ်အဖွဲ့ဆိုတဲ့ဒီလေယာလေးကိုဆွတ်တင်မယ်နော်အဲဒါဆိုတော့နောက်ဆင့်တက်ဘလောက်တင်လိုက်မယ်အော်ဒါဆိုလူပုံရဲ့အထက်ကိုရောက်သွားပါပြီဒီလေယာလေးကိုကိုမကိုရှင်ဆွတ်ချင်တယ်လို့လည်းဆွတ်လို့ထားလို့ရတယ်ပေါ့နော်ဟုတ်ပြီဒီလေယာလေးပေါ်မှာဒီအဖျော်နည်းပညာလူငယ်အဖွဲ့ဆိုတဲ့စာသားလေးရဲ့အပေါ်မှာခုနကဥစဉ်တော့ screenshot ယူထားတဲ့ဓာတ်ပုံလေးကိုဒီပေါ်အုပ်ပါမယ်။
เนาะဒီဘွားဓာတ်ပုံလေးကိုအုပ်ဖို့အတွက်ဖိုင်တွေဝင်ပါမယ်ဖိုင်တွေရတော့ place တွေကိုထပ်လို့ဝင်မယ် place တွေကနေပြီးတော့ခုနကဥစဉ်တို့ screenshot ယူထားတဲ့ပုံပမာတင်ထားတယ်ပေါ့နော်ဥစဉ်ကတော့ screenshot ယူထားတဲ့ပုံကိုဒီ picture ထဲမှာတင်ထားเนาะဒီမှာဒီပုံလေးကို click လိုက်ပါမယ် click လိုက်ပြီးတော့ဒီမှာ place ကိုတစ်ချက်နှိပ်လိုက်ပါမယ်เนาะဒီမှာရပါပြီဒီစာလေးကိုဦးဇင်းတို့မောက်ကလင်းနဲ့ဖိလို့စာလေးအုပ်မရဘူးเนาะဒီပုံလေးကနည်းနည်းသေးနေလို့ရှင်ပုံလေးကိုနည်းနည်းလေးဆွတ်ဆန့်ပြလိုက်ဒါဆိုဒါစာလေးကိုအုပ်မိသွားပြီเนาะပြီးတာနဲ့ keyboard ကနေ enter key ကိုနှိပ်လိုက်ပါမယ်ဒါဆိုစာလေးကိုအုပ်မိသွားပြီအဖြူအောင်နိပြန်လူငယ်အဖွဲအပေါ်မှာဒီမှာ dev ဘုံဖိုင်လေးဒီမှာရောက်နေပြီเนาะဒီမှာကြည့်လိုက်ပါဟုတ်ပြီအဲ့ဒါဆိုလို့ရှင်ဦးဇင်းတို့ဒီ dev ဘုံလေးပေါ်မှာ right click တစ်ချက်နှိပ်လိုက်ပါမယ်ဒီအပေါ်မှာ right click နှိပ်လိုက်မယ်နှိပ်လိုက်ပါဒီမှာခုလို dialog box လေးပေါ်လာပြီအဲ့ဒီအပေါ်မှာဆိုလို့ရှိရင်အပေါ်မှာတစ်ချက်ကြည့်လိုက်ပါဒီမှာဆိုရင် create clipping mark ဆိုတာရှိတယ်နော် I create clipping mark ကိုတစ်ချက်နေလိုက်ပါအော်ဒီမှာကြည့်ပါအဖြူရောင်နိပညာလူငယ်အဖွဲ့ဆိုတဲ့စာလေးကခုနကအဖြူနိပညာလူငယ်အဖွဲ့ဆိုတဲ့စာအပေါ်မှာဓာတ်ပုံတွေကအယောင်လေးအုပ်သွားပါပြီဒီမှာအယောင်လေးပြောင်းအောင်နော်အဲဒါဆိုရင်ဦးဇင်းတို့ပုံလေးကလိုချင်တဲ့ပုံရပါပြီပေါ့နော်ဒီများလေးသိမ်းမယ်ခုလိုမျိုးသိမ်းလို့ရတယ်နော်ဒီမှာများတော့ဒီမှာပြန်ဆွဲမယ်ဒီများလေးကိုဒီမှာတစ်ခါတည်းသိမ်းညင်လို့ရှိရင် view တဲ့ဝင်မယ် view တဲ့ကနေပြန်မှာ show တဲ့ကိုထပ်မယ်နော် show တဲ့ကနေလည်းဒီမှာ guide မှာအမှန်ချစ်လာဒီ guide ကအမှန်ချစ်ကိုဖြုတ်လိုက်လို့ရှိရင်များလေးအကုန်ပြောက်တယ်ခုတစ်ခါဒီအပေါ်နော်ကဒီမှာများလေးကြောင်းလို့ဆွဲမယ်နော်ဟိုမှာများဆိုလွှတ်လိုက်မယ်မများပြန်ပေါ့နော်ဒီမှာဆိုရင်ပြန်လို့ view တဲ့ဝင်မယ် view တဲ့ကနေလည်းပြီးရော show ဝင်မယ် show ကနေ guide မှာနော်အဲ့ဒီကအမှန်ချစ်ကိုဖြုတ်လိုက်မယ်ဒါဆိုမြားလေးအကုန်ပြောက်မြားလေးကိုကိုဖြုတ်လိုက်တက်လိုက်လှုပ်လို့ရသွားပါပြီဒီနေ့သင်ခန်းစာတော့ဒီမှာပဲနှားကြရအောင်ဒီပုံလေးကိုခဏဆေးလိုက်ပါမယ် file save နော်ဒါဆိုရင်ဒီပုံလေးကိုသိမ့်ပြီးတော့ပါပြီနောက်နေ့သင်ခန်းစာတွေကိုတော့နောက်နေ့မှာပဲဆက်ပြီးတော့ရှင်းပြပေးပါမယ်